နော်ရိုမန်တစ်ဆိုတာတဲ့နော်ရိုမန်တစ်ဆိုတာတဲ့နော်သိရမလားပညာရှိရှိနွားမွေးနီးဆိုတာဒါပဲဒါတကယ်ချစ်တာလားဒါမျိုးကအချစ်လို့ခေါ်ရလားဟမ်ဒီချိုးတာဘာလို့အင်ကြီးချိုးပြီးတော့မချိုးတာဒီတွဲကိုဒီတွဲကိုခင်ဗျားတို့သိလားလာချစ်ကလေးမင်းမကြည့်လိုက်မင်းနဲ့ငါလိုပဲပေါ့မင်းမရှိရင်သေးပါပဲနော်ချစ်ကိုချိုးရခါရဆိုဒါချွဲတာမဟုတ်ဘူးဗျာသိလားတကယ်ချစ်တဲ့လူကအဲ့လိုမလုပ်ဘူးသိလားယူယူလေးပဲစဉ်းစားဗျာတစ်ဖက်မှာအလေးတည်နေရတယ်ဗျာဒါကိုကိုယ်တိုင်တကယ်ချင်ရင်နောက်တဲ့သူ့ကိုပါခြိကိုင်းနေဆိုတာနှစ်ဖက်ဒါကိုချစ်တဲ့ကိုတကယ်ချစ်တဲ့သူဆိုရင်ဗျာပင်မန်းအောင်လုပ်မလားအမောပြီအောင်လုပ်မလားပင်မန်းနေတာကိုအမောပြီအောင်လုပ်ပေးမလားကွာဗျာတိလာဒါချွဲတာကလွန်သွားပြီချွဲရမှာကြတော့ဗျာเนาะတက်တက်ကိုဝွကျွေးเนาะအဲဝွကျွေးပဲမင်းရလေဒီရသာခွဲမနေပါနဲ့တော့ရင်ကဘာသာမဲ့တဲ့ကောင်မင်းဟိုမှာကိုွယ်တက်လာတာမင်းစင်လေးကိုညွှန်းတော့ပို့ရတဲ့လုံးလုံးရတာဒီတကွတော့ကြိုက်တယ်ကွာလေတော့လေးတယ်ဒါပေမဲ့နဲပင်မမှုတွေနည်းနည်းတက်တာမယ်ထင်တယ်เนาะအဲကျွန်တော်တို့ဟာပေါ့သပိအချိုးရေးမလို့တကယ်ရှိတယ်အနှံ့ရတာနဲ့ပြေစုံတယ်ဗျာเนาะအနှံ့ရတာနဲ့ပြေစုံတဲ့အရာကိုသူကထွက်ပိုက်တာလားအဲအဲ့လိုမျိုးထွက်ပိုက်တာသူ့တွက်ဒါတော့အားသေးတစ်ခွက်လို့ပြောရမှာပေါ့ဒါကပင်မမှုတွေရမှာဒါအကောင်းဆုံးပင်မမှုလို့လည်းခေါ်လို့ရတာပေါ့လက်တွေလက်တွေလည်းချော်ထူးချော်ထူးမိနေပြီတွေ့လားပြောရင်လည်းပြောရဖြစ်အောင်ပါဒီမြားတော်လာမင်းပါနေပြန်ထိုင်ညစ်ချင်တာအာဒီတာပါကွာဘူကစားကျိုးသားနေဖြစ်ပြီးလောက်ကိုင်းကြည့်ကြဘုံလုံးမာရီကွာနော်အဲ့လိုကြာအကြည့်ဓာရီကြည့်ထားတယ်ဆိုရင်စဉ်းစားဗျာကိုတကယ်လို့ကိုမကိုမအားရှိရဆိုရင်ကိုကောင်လေးကိုကိုကောင်လေးကိုဒါမျိုးလုပ်မယ်ဒါမျိုးချစ်မှာဒါချစ်တယ်လို့ခေါ်လာနော်ချစ်ဖရန်နိုပဲဒါဖရန်နိုပဲစဉ်းစားကြည့်နော်ပရိသတ်အပေါင်းတို့ပရိသတ်အပေါင်းတို့ပရိသတ်အပေါင်းတို့ကြည်နေတဲ့ပရိသတ်အပေါင်းတို့စဉ်းစားကိုတကယ်ချစ်တဲ့သူကိုဒါမျိုးချစ်ခိုင်းမှာလားဒါမျိုးချစ်ပေးမှာလားဒါတကယ်ချစ်တာလားဒါမျိုးကအချစ်လို့ခေါ်ရလားဟမ်နာမည်ပြင်းမင်းကိုပဲဖြစ်ဆုံးဆိုတာကိုသီလာမြေရမတဲ့မတဲ့ကိုယ်တိုင်းမင်းမရှိဘူးအိယာထမျက်စိဖွင့်တိုင်းမင်းကိုရှာတာမင်းမသိဘူးမင်းကနေစီဘူးကိုကစူးမြောက်ပါချစ်ရဲ့ဝင်အားတော့ပူရှိမှာကွာဒီကောင်ခွန်အားလေခွန်အားဘယ်လောက်ပြောတာပါအဲခွာဝလာရှိအောင်လို့ထွင်းမိတာလားတော့မသိဘူးပေါ့ကြန့်ခိုင်အောင်လို့ပြီးရင်တက်လွန်ကောင်းအောင်လို့ပါတော့နော်အဲ့လိုမထွင်းမိတာလားမသိဘူးသူကောင်းမလေးရလေအလုံးလုံးနေတာတစ်ဖက်ပင်မန်းတာတစ်ဖက်အဲ့ဒီပင်မန်းမှုတွေကိုအဖြည်းဖြည်းတန်ခံနိုင်အောင်လို့နောက်ထပ်ပင်မန်းမှုနောက်တစ်ခုနဲ့ထပ်ပြီးတော့စင်ခဲပေါင်းပြီးတော့ထွင်းမိတာအဲ့လိုထွင်းမိတာနေမှာပါတတ်တတ်တိုင်းမမင်းကိုယူလာအောင်ချစ်တယ်လက်နှချာရှုံပွေလို့ဒူးထောက်ပါတယ်ပူလိုက်လိုက်ချစ်ပုံစားရဲမှာယူတယောက်ကဲနာဒါနောက်တော့ပုတ်ရိုးရဲဆိုတာဗျကျွန်တော်ဒါတော့လက်ခံတယ်ဗျကျွန်တော်သာကောင်းမလေးရှိတယ်ဆိုရင်လေကျွန်တော်သာကောင်းမလေးရှိတယ်ဆိုရင်လေဟာကျွန်တော်သာကောင်းမလေးရှိတယ်ဆိုရင်လေဘာလဲကောင်းလေးနဲ့တူရေချိုးမယ်ဗျာဒါရိုမန်တစ်ဆန်တယ်ဗျာတိလားဒါမျိုးကျွန်တော်လဲလုပ်ချင်တယ်ဒီတကွက်တော့ကျွန်တော်ကြိုက်တယ်အဲ့ဒါကျွန်တော်ကောင်းလေးနဲ့ကျွန်တော်ကောင်းလေးရသွားခဲ့ရင်ကျွန်တော်ဒါမျိုးရေတူတူချိုးမယ်လို့ဗါတော့ဆက်ပြတိုက်ပေးတာလို့ခေါင်းရှို့ပေးတာလို့ပြီးရင်ပြင်မလားကျွန်တော်တို့တိတ်ချိုင်းနာအကွက်တွေဗျာကျွန်တော်တို့အဲ့ဒွိုင်းယာမှုတ်ပေးတာလို့ဗါတော့ဆိုပြင်အဲ့လိုမျိုးတွေကြတော့တကယ်ဒါရိုမန်တစ်ဒီတကကတော့လုံးဝရိုမန်တစ်ကျွန်တော်လဲကောင်းမလေးရခဲ့ရင်ကျွန်တော်လဲဒါမျိုးလုပ်မှာ
发快嘛表呢呀。哎，你我比了，也抽了呀了。结果干嘛呗？哎，你我比抽了嘛啦？我结果干嘛没的？哎，你我比抽了。嗯？也抽了吧？喽，哎，你抽不了么？抽了。啊，有对不？别说你家来了，谁呗喏？没家来的话。啊。嗯？哎呀，他妈多大了？不都哎呀，他妈多大了？哎呀，他妈多大了？六十了？哎呀，他妈多大了？六十了？这车老，这车老，我们别给加班。哎呀，他妈多大点路的事了？我都管，没跟啥乌龟面家呢，我。出门买人家交代你啊，咱们地方哇，交代你啊，没好吧？哇，没弄好嘞，没弄好，没好多哦，隔离没好多哦，隔离没好多哦。暴击咱们地方。哎，他。哎妈呗！啊，这那个我们那毛来米松呢，其他的啷地包？啊，来这个喏，我觉得牛呗。Oh God! Oh God! 啊，啊，哎那嘟嘟在哪路靠靠阿们啦？哎那来提来不着，起杯你呀啦啦，哎那站你啦让起杯你呀啦啦，嗯。哎，那都这么无关，这下子，你看我哎，那这样的，都我来修呢。哎，那来提张，哎喽，啊，表没看乌，伢子一切呀，啊，表没看乌做啊，大牛。安吉呢？这裤子来的，对啦，高木里的对，啊，然后白的压的，要加压的声音，大牛里边来了呗，这样呢，阿鲁暖的恐龙没 ，what？ 哎，阿鲁，啊，他不抱大呗，啊，罗马的苏拉的，啊。罗马的苏拉特，喏，对唔啦，边样细细软妹你苏拉打呗 ？What the fuck？ 喏 ，OK 啦，都包包啦，唔对，真真呢，就都包包啦呗，一袋牛多，好啦，软刚刚没落下来，苏拉包人别他啦，那木那别他啦哇，另外就包多啦呗，这偏偏呢包啦呗，偏偏呢包啦呗，比如真真呢喏，代表大牛。表妈了，表妈了，姐。哎，
အဘွားလေးပေးလိုက်ဖန်လိုက်ကြောဘုံနေဖန်လိုက်အဘွားလေးပေးလိုက်ညုံနဲ့မီလိုက်Nice bro. Nice. Fighting. အဲ့လိုမပြောနဲ့လေကွာ哦不是啊没有没去不用不用你的对啦喔不是松风啦闹家的没干嘛骗了干来的喔骗你个啦喔不是我松了个不是我抓抓开了喔个必要你个开了阿老妈骗你没有母啦嘞母不过喔谢啦嘞谢喔阿他背啦嘞背不喔ဒါမှမဟုတ်ဘလို့ပြောမလဲ။ဟဲလေးနော်။ဥစဉ်လည်းမျက်နှာတွေပူလာပြီ။ဆုံးဖုံးနေလေနော်။နောက်ကြတော့မှဆုံးလည်းငတ်တော့မှဒီနေ့အတွက်က။မင်းတို့လုံးနေတာနော်။မင်းတို့ကမဟုတ်တော့ဘူး။ဟာတပိတ်သေးတော်ရောက်နေပြီလွတ်ချလိုက်တော့လေဘလို့လဲသူချက်လို့မပြီးနိုင်တော့ဘူးတော့မဟုတ်တော့ဘူးเนาะဦးစင်းလည်းမျက်နှာပူလာနေပြီမင်းတို့อ่ะအာเนาะဟုတ်ဦးစင်းကိုလေကြွားလိုက်ရင်တော့เนาะတခြားအိမ်တွေကိုเนาะတခြားအိမ်တွေကဆုံးကန့်ရင်ကတ်အောင်ပါကွာအဲ့ကမင်းเนาะမင်းလောက်တာနဲ့ကိုကြားနေပြီသမေဝအောင်စားထားဦးရီသေးတွေရားလို့ပါဆိုကွာအဲဟိုကောင်လည်းမပြောင်းနဲ့လေဟိုကောင်လည်းလိုက်ပြောင်းနေဟိုကောင်လည်းလိုက်ပြောင်းနေတာမင်းကမဟုတ်ဘူးเนาะမင်းကလည်းလိုက်ပြောင်းနေတာဟိုကအပြင်တော့အထားလေးပေးလိုက်ရှက်လိုက်မူလိုက်နဲ့သူ့အတူဖြစ်ပြက်နေတာတယောက်တည်းတော့မင်းကလိုက်ပြောင်းတော့ပူဆိုးတာပေါ့ဟွန်းဒါဆက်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 တုံနေတော့ရောင်းအဲ့တားရီဆက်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 တုံနေဥရီတဲရီရာလွန်းလို့ပါအဲ့တော့အာကုတူတွေဟွာအာကုတူတွေ